အားလုံးပဲမင်္ဂလာပါဒီဗီဒီယိုလေးထဲမှာတော့ let ကိုသုံးပြီး speaking pattern လေးတွေလေ့ကျင့်ကြမယ်နော်ပထမဆုံးမိသားစုတငယ်ချင်းလုပ်ဖို့ကံဘက်သူတို့တွေနဲ့တခုခုလုပ်ဖို့အတွက်ညှိနှိုင်းတဲ့အခါသုံးရမယ် speaking pattern လေးဖြစ်ပါတယ်အရန်လွယ်အရန်ရိုးရှင်းပြီးအရန်ကိုအသုံးများလွန်းတဲ့အတွက်တိတိကျကျလေး practice လုပ်ထားဖို့အကြံပြုပါရစေတခုခုလုပ်ကြစို့တခုခုလုပ်ရအောင်ဒီလိုဖော်ညှိခြင်းတဲ့အခါ let's plus v1 ဒီပုံစံလေးကိုသုံးပြီးတော့အလွယ်တကူပြောလို့ရပါတယ် let's က let us ရဲ့အတူကောက်ပုံစံဖြစ်ပါတယ် let's sit here ငါတို့ဒီမှာထိုင်ကြစို့ငါတို့ဒီမှာထိုင်ရအောင် let's sit here မြန်ပြောရင် sit မှာပါတဲ့ t နဲ့ here နဲ့အတန်ဆက်ပုံလေးကိုနားထောင်ကြည့်ကြပါ let's sit here ငါတို့ဒီမှာထိုင်ကြစို့ငါတို့ဒီမှာထိုင်ရအောင် let's go to the monastery တို့ဘုန်းကြီးကျောင်းသွားကြစို့တို့ဘုန်းကြီးကျောင်းသွားရအောင် let's go to the church တို့ချက်ကျောင်းသွားကြစို့တို့ချက်ကျောင်းသွားရအောင်ကိုသွားခြင်းနဲ့နေရာကိုသွားမဲ့နေရာကိုအစားထိုးပြီးတော့ practice များလေးလုပ်ကြည့်ကြပါ let's go cycling ဒီလိုပြောစရာတစ်ခုခုတနေရာမှာသွားပြီးတော့လုပ်တော့မယ်ဆိုရင် go plus ving နဲ့သုံးတဲ့ပုံစံလေးတွေရှိပါတယ်အသုံးများတာလေးတွေကိုကျွန်တော်ဒီဗီဒီယိုလေးထဲမှာပြောပြပေးပါမယ် go swimming ဒီကူးသွားတာ go running အပြေးသွားတာ go shopping သွားတာဈေးဝယ်ထွက်တာပေါ့နော် go window shopping ပတ်စံမပါဘဲနဲ့ကို့မှာပတ်စံမပါဘဲနဲ့ဒီ store ဆိုင်တွေ supermarket တွေထဲမှာဟိုကြည့်ဒီကြည့်ဟိုကိုင်ဒီကိုင်နဲ့ပြန်ထွက်လာတာမျိုးလုပ်တဲ့အလုပ်ကို window shopping လို့ခေါ်ပါတယ်တခုခုမလုပ်ကြစို့လုပ်မနေပါနဲ့ကွာလုပ်မနေပါနဲ့ဗျာဒီလိုမျိုးပြောချင်တယ်ဆိုရင်တော့ let ရဲ့နောက်မှာ not လေးထည့်ပြီးတော့ပြောလိုက်ရုံပါပဲ let's not go to the restaurant ငါတို့စားတော့ဆိုင်မသွားကြစို့ဒီလိုဆိုတော့လည်းနားထောင်တာအဆင်မပြေဘူးငါတို့စားတော့ဆိုင်ကိုသွားမနေပါတော့နဲ့ကွာကျွန်တော်တို့စားတော့ဆိုင်ကိုသွားမနေပါတော့နဲ့ဗျာဒီလိုမသွားဖို့ဖော်ညှိတာကိုပြောတာဖြစ်ပါတယ် let's not blame him တို့သူ့ကိုအပြစ်တင်းမနေကြပါတော့နဲ့ကွာ blame him blaming အတန်ဆက်တာလေးတွေကိုနားထောင်ကြည့်ပါအခြေခံသမားအတွက်ကျွန်တော်တို့ကဒီအတန်ဆက်တဲ့စီးမြင့်တွေကိုအသေးစိတ်ပြောပြနေရင်ရှုပ်ထွေးသွားမှာဖြစ်ပါတယ်ဒါကြောင့်မို့လို့လေ့ကျင့်ရင်းနဲ့နားထောင်ကြည့်ကြပါ let's not argue မငင်းကြီးကွာတို့မငင်းကြစို့တို့မငင်းကြီးဟိသူလည်းအငင်းရက်ကိုလည်းအငင်းရက်ဖို့အတွက်အဖော်ညှိလိုက်တာဖြစ်ပါတယ်သဘောဝကြကြဆက်ပြောမယ်ဆိုရင်တော့ not နဲ့ argue နဲ့ကိုအတန်ဆက်ထွက်မှာဖြစ်ပါတယ် let's not argue let ရဲ့ဒုတိယအသုံးနှုန်းကတော့ let ရဲ့နောက်မှာ me နဲ့တခြားသော subject တွေကိုထည့်ပြီးတော့ပြောတာဖြစ်ပါတယ်အတန်ထွက်တဲ့အခါမှာ let me လို့အင်မတန်ဖြည်းဖြည်းလေးပြောရင်တော့ let me ပြောလို့ရပါမယ်သဘာဝကျထွက်ချင်ရင်တော့ let me go ကျွန်တော်သွားပါရစေ let me see ကျွန်တော်ကြည့်ပါရစေကျွန်တော်တို့ပစ္စည်းတစ်ခုကိုတစ်ခါတလေမှာတယောက်စီကနေကြည့်ချင်တဲ့အခါမှာပြစမ်းပါအောင်ကြည့်အောင်မယ်လေဒီလိုမျိုးပြောချင်တဲ့အခါမှာသုံးလို့ရပါတယ် let me see your passport
Let me see your passport. ခင်ဗျာ passport လေးကျွန်တော်ကြည့်ပြရစီ passport လေးပြပါပေါ့ Let me sit over there. Let me sit over there. ကျွန်တော်ကိုဟိုနားလေးမှာထိုင်ခွင့်ပြုပါလားကျွန်တော်ကိုဟိုနားလေးမှာထိုင်ခွင့်ပြုပါတဘာဝကြကြတွက်ချင်ရင်အဲ့ဒီ sit နဲ့နောက်က over အဲ့ဒီမှာပါတဲ့ vowel sound over အဲ့ဒီ vowel sound နဲ့ရှေ့က t နဲ့ဆက်ထွက်မှာဖြစ်ပါတယ် Let me sit over there. Let me sit over there. ကျွန်တော်ကိုဟိုနားမှာထိုင်ခွင့်ပြုပါ over there ဆိုတာကဟိုနားလေးမှာလို့အတိတ်ပဲရပါတယ် Let me go out. Let me go out. ရှေ့မှာ go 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 အဲ့ဒီမှာ o တန်နဲ့ o နဲ့ဆုံးထားတဲ့ပုံစံကနောက်က vowel နဲ့ဆက်ရင် w တန်ထွက်သွားပါတယ် go out go out လို့မထွက်ပါဘူး go out go out Let me go out ကျွန်တော်အပြင်သွားပါရစေကျွန်တော်ကိုအပြင်သွားခွင့်ပြုပါမိရဲ့နေရာမှာတခြား object တွေကိုထည့်လိုက်ရင်တော့သွားပါစေစားပါစေအိပ်ပါစေစသဖြင့်ပါစေနဲ့ဘာသာပြမှာဖြစ်ပြီးတော့တယောက်ယောက်ကိုခွင့်ပေးတဲ့ပုံစံလေးဖြစ်သွားပါတယ် Let him sleep. Let him sleep. Let him sleep. သူအိပ်ပါစေ Let them take a break. Let them take a break. သူတို့ခဏတစ်ဖြုတ်နားပါစေအလုံးလုံးနေမတက်နဲ့9မိနစ်10မိနစ်15မိနစ်တန်သည်ခဏတစ်ဖြုတ်နားယူတာကိုပြောတာဖြစ်ပါတယ်အတွဲလိုက်မှတ်တင်ပါတယ် Take a break. Take a break. Let the baby run around the house. ကလေးလေးကိုအိမ်ထဲမှာဟိုပြေးဒီပြေးပြေးပါစေကလေးလေးအိမ်ထဲမှာဟိုပြေးဒီပြေးပြေးပါစေဧည့်သည်လာလို့ဖေမင်မိဘကအင်္ဂါကလေးကိုဟဲ့ကလေးမပြေးနဲ့ဟိုပြေးဒီပြေးမပြေးနဲ့ဒီလိုပြောတဲ့အခါမှာဧည့်သည်တွေကကလေးပဲပြေးခြင်းပြေးပါစေကလေးလေးပြေးပါစေလွတ်ထားလိုက်ပါဒီသဘောကိုပြောတာဖြစ်ပါတယ် Let the baby run around the house. ကလေးလေးအိမ်ထဲမှာဟိုပြေးဒီပြေးပြေးပါစေထားလိုက်ပါဒီလိုရွေလျားမှုကိုပြတဲ့ verb တွေဥပမာ go လို့လို့ run လို့ move တို့လို့အဲ့ဒီလို verb တွေရဲ့နောက်မှာ around ထည့်လိုက်တဲ့အခါမှာအဲ့ဒီ around နဲ့တွဲထားတဲ့အခါမှာဟိုတီရွေ့တယ်ပြေးတယ်စသဖြင့်ဒီလိုဘာသာပြန်ပါတယ် run around ဟိုပြေးဒီပြေးတာ go around ဟိုသွားဒီသွားတာ move around ဟိုရွှေ့ဒီရွှေ့တာအိမ်ထဲမှာပစ္စည်းတွေကိုဟိုရွှေ့ဒီရွှေ့တဲ့ခါမျိုးမှာသုံးလို့ရပါတယ်ဥပမာလေးတစ်ခုတော့ကြည့်ကြအောင် They walk around the town ဒါဆိုရင်တော့သူတို့မြို့ထဲမှာဟိုတီတွေရှောက်သွားတယ်လို့ပြောတာဖြစ်ပါတယ်ပထမဆုံးအဖော်ညှိတာရဲ့ဒုတိယခွင့်တောင်းတာရဲ့အဲ့ဒီပုံစံနှစ်ခုမှာ let ရဲ့ present form ဖြစ်တဲ့ V1 ကိုသာသုံးရတာဖြစ်ပါတယ်အခုနောက်ဆုံးတတိယပုံစံမှာတော့ let ကိုရှေ့မှာ subject ထားပြီးတော့အသုံးပြုတဲ့ပုံစံဖြစ်ပါတယ် let ရဲ့ရှေ့မှာ subject ထည့်ပြီးတော့ပြောလာရင်တော့ကိုလှုပ်ချင်နေတဲ့အလုပ်တစ်ခုကိုတရားရောက်ကလှုပ်ခွင့်ပေးတယ်လှုပ်ခွင့်ပြုတယ်အဲ့ဒီလိုဘာသာပြမှာဖြစ်ပါတယ် let ရဲ့ V1 V2 V3 ပုံစံအားလုံးကသုံးခုစလုံးအတူတူပဲဖြစ်ပါတယ် let အခုဒီပုံစံမှာတော့ let ရဲ့ verb ပုံစံကလည်း subject အနေအများနဲ့ tense ကအတိတ်ပြစ္ဆုတ်ပံအနာဂတ်ကာလကိုလိုက်ပြီးတော့ပုံစံမျိုးမျိုးပြောင်းသွားမှာဖြစ်ပါတယ်ဒီမှာတော့ basic grammar ကိုနားလည်ရမှာဖြစ်ပါတယ်
My brother lets me go to the tea shop. မိမိကလက်ဖက်ဆိုင်ကိုသွားချင်နေတယ်။အဲ့ဒီတော့အကိုကကျွန်တော်ကိုလက်ဖက်ဆိုင်သွားခွင့်ပြုလိုက်တယ်။ He lets his sister go to the beauty salon. သူကသူ့ရဲ့ညီမလေးကိုအလှပြင်ဆိုင်သွားခွင့်ပြုလိုက်တယ်။ Subject ကအများကင်းဖြစ်ရင်တော့ S မထည့်ရပါ We let him stay at our home last week. ပြီးခဲ့တဲ့ဘက်ကကျွန်တော်တို့ကသူ့ကိုအိမ်မှာတဲခွင့်ပြုခဲ့တယ်။နောက်မှာ last week လို့ပါတဲ့အတွက်ဒီမှာသုံးထားတဲ့ let က V2 ပုံစံဖြစ်ပါတယ်။ Okay, that's it. Thanks for watching and see you in next videos.